သလီရောပါဒီကနေ့စတီမာလာ၆ရက်နေ့တွင်ရင်းစရာတည်င်းဌာနရဲ့နောက်ဆုံးရရှိထားတဲ့တည်င်းတွေကိုကျွန်မတင်ဆက်နေတာတင်ဆက်ပေးပါမယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်တည်င်းတွေကတော့ရေတီတော်မျိုးနေမှာအသက်28နှစ်အွယ်ကျောင်းဆရာမတူအသက်ခံလိုက်ရတဲ့တည်င်းမြန်မာတနေငံလုံးတင်းချာအိုလံပစ်ပိုင်ပွဲဒုတိယဆုရှင်ရခိုင်လူငယ်ကွန်ပျူတာဆရာတူကြောက်တော်မျိုးနေမှာမနေ့ကရင်းနေတင်ဆောင်သွားခဲ့တဲ့တည်င်း ELP ကဗုံမှုခိုက်ဆုံးလေဟာစစ်တွေမျိုးပေါ်မှာတနည်းနဲ့ပြတ်သက်ခံလိုက်ရပြီးနောက်ငုံချေးတွံ့မြတ်ချားရတဲ့တည်င်း စားတဲ့သတင်းတွေအပါအဝင်ထူခြားတဲ့ပြည်တွင်းပြည်ပသတင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်။ရခိုင်ပြည်နယ်ရဲ့တေတောင်မြို့နယ်မယုကန်းကျုံးပေါ်ပောက်တော့ကြည့်ရောကအသက်29နှစ်နဲ့အွယ်အလေတန်းပြကြောင်းစီယာမဒေါ်နင်းယုမေဟာဒီကနေ့မနက်ကအသက်ခံလိုက်ရတယ်လို့သိရှိရပါဗျ။ဆီယာမဟာသူမရဲ့ယောကန်းနေပန်ဖော်ပြန်အလေတန်းကြောင်းကိုစာပြတ်ဖို့သွားစီမအသက်ခံလိုက်ရတာဖြစ်ပြီးသူမရဲ့အလောင်းကိုမနေ့7ရက်ပိုင်းမှာလေဘင်းကိုလှိပြက်ခံထားရတဲ့တံရရွေနဲ့ ပန်ဖော်ပြင်းကြည့်ရောင်းနဲ့ကျွမ်ဘောပေါက်တော့လမ်းမကြီးပေါ်မှာတွေ့ရှိခဲ့ရလို့ကိုတိုင်တွားရောက်ကြီးရှိခဲ့တယ်။ပန်ဖော်ပြင်းရာသားတူကနိုင်ငံသားတည်င်းဌာနကိုပြောဆိုပါရတယ်။လက်ရှိမှာဆီယာမရဲ့ယုံအလောင်းကိုရခိုင်မျိုးသားအဖွဲ့ချုပ် ULA တာဝန်ရှိသူတွေကတွားရောက်စစ်စစ်နေလို့သိရပါတယ်။ဆီယာမဒေါ်နင်းယူမရဲ့အသက်ခံရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတပ်ဆိုင်ရာအဖွဲ့အစည်းတာဝန်ရှိသူတွေကိုနိုင်ငံသားတည်င်းဌာနကမေးမြန်းနေတုန်းပဲဖြစ်ပါတယ်။ မြန်မာတရနိုင်ငံလုံးတင်းချာအိုလံပိပိုင်ပွဲဒုတိယဆုရှင်ရခိုင်လူငယ်ကွန်ပျူတာဆရာတူကျောက်တော်မြို့နေမမနေ့ကရင်းနေတင်ဆောင်သွားခဲ့တယ်လို့သတင်းရရှိပါရတယ်။တင်ဆောင်သူဟာပုလင်းကျွတ်မြို့နယ်ကအလေချောင်းကျွော်ကအူမောက်ဆိုဝင်း eta ကိုနှစ်ထင်ဝင်အတန်း၂၈နေဖြစ်ပါရတယ်။သူဟာကျောက်တော်မြို့နယ်ပြိုင်ရှောင်းကျွော်မှာကွန်ပျူတာသင်နေပြနေတဲ့တူအူဖြစ်ပြီးစတင်မလာဆယ်လျင်းနေညနေကအဲဒီကျွော်အနေချောင်းထင်းမှာတငနေတဲ့နဲ့အတူရေးချိုးကြစီမှာချောင်းထင်းမြောက်ပါပြီယင်းနေ့တင်ဆောင်ခဲ့တာဖြစ်တယ်လို့ သူရဲ့ငွေချင်းတူအူကပြောဆိုပါတယ်။ပြီးခဲ့တဲ့ဇူလိုင်လနဲ့ဩဂုတ်လအတွင်းမှာရခိုင်မှာရင်းနေတည်ဆုံသူစုစုပေါင်း33ဦးထွက်ရှိခဲ့ပါတယ်။အဲ့ဒီလိုရင်းနေတည်ဆုံမှုများလာတဲ့အတွက်ရဲလက်ခ í တွာလာရတဲ့ရေးကူကစားကြတဲ့အခါအထုတတိထားဖို့လိုအပ်တယ်လို့လည်းလူမှုရေးလှှရှားသူတွေကပြောဆိုကြပါတယ်။မောင်တော်မျိုးနေတဲ့ကိုဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကနေလူတစည်းနဲ့ခိုးဝင်လာတဲ့အဆာအကျန်းဖက်ဖွင့်ဝင်6ယောက်ကိုစစ်ကောင်စီရဲ့နေ6ယောက်တက်ကဖမ်းဆီးလိုက်ပြီးနောက် မစလီကျောအုတ်ချုံရီမှုတယောက်လဲထပ်မံဖန်ဆီးခံရရတဲ့လိုတည်ရင်ရရှိပါရယ်ဖန်ဆီးခံရတဲ့သူဟာမောင်းတော်မျိုးနဲ့မြောက်ပိုင်းမြောက်တော်ရအုတ်ချုံရီမှုဦးအာလီအသက်၄၀နှစ်ဖြစ်ပါရယ်သူ့ကိုစတင်ဘာလ၃၅ရက်နေ့ကသူရဲ့နေအိမ်ကနေစကောက်စီတကဖန်ဆီးခေါ်ဆောင်သွားရတဲ့လိုသိရပါရယ်လက်ရှိမှာတော့သူ့ကိုမောင်းတော်မျိုးမြို့သူကြီးရဲ့ကွာရှိနခခခငါတထေမှာစစ်စစ်နေရတဲ့လိုဒေတာခံတွေကပြောဆိုပါရယ်လက်ရှိစကောက်စီတက်ဟာအစားအဖွဲကိုလက်နက်တွေတပ်ဆင်ပင်းနေတယ်လို့ ဖူပေါင်းလှူရှာမှုတွေရှိနေတယ်လို့ကြည်ကြံပြတ်ပြတ်ဆွဆင်းမှုတွေထပ်ပေါ်နေတဲ့အတွက်အာဆာဖွဲ့ဝင်တို့ကိုလူကြကားအောင်ဖမ်းဆီးပြတ်နေတာဖြစ်တယ်လို့လည်းဒေသတွင်းမှာဝေဖန်ပြစ်ဆိုမှုတွေရှိနေတယ်လို့သိရှိရပါတယ်။ဒေါ်စောမြယာဇာလင်းဦးဆောင်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALPI ကဘိုးမိုးခိုင်စိုးလွင်ဟာစတင်ဘာလ15ရက်နေ့ကစစ်တွေမြို့ပေါ်မှာတနည်းနဲ့ပြသက်ခံရလိုက်ပြီးနောက်စစ်တွေမြို့မှာအရေးကြီးတဲ့နေရာတွေမှာငြိူချရေးတုံ့ပြန်ချထားတယ်လို့သိရပါတယ်။စစ်တွေမြို့ရဲကအချက်အချာကျတဲ့လမ်းမကြီးတွေ နိုင်ဇင်အဝိုင်းမိဆက်ကြည့်လက်ဆောင်အဝိုင်းစာတိုက်ကြီးလန်းဆောင်နဲ့အခြားလူစီကားရနေရာတွေမှာစစ်ကောက်စီတပ်ဖွဲ့ဝင်တွေနဲ့ရဲတပ်ဖွဲ့ဝင်တွေဟာလုံခြုံရေးတိုးမြှင့်ချထားခဲ့တာလို့မျက်မြင်တွေကပြောပါရတယ်။ဒါပြင်မြို့ဝင်ထွက်နေရတဲ့ဖြစ်တဲ့တထင်းကိတ်ဆေယွတ်ကျစစ်စေးကိတ်တွေမှာလည်းလုံခြုံရေးတိုးမြှင့်ချထားခဲ့လို့ဆိုကြပါရတယ်။လမ်းတော့လန်းလာရယ်ဆိုရင်လေဆိုင်ကယ်တွေဖုံးနယ်ကိုလေဖြန့်စစ်ဆေးခဲ့တာကိုတွေ့ခရရတယ်လို့မြူခန့်တွေကပြောပါရတယ်။ အသက်၄၀ကျော်အရွယ် AFP ဘုံဘုံခိုက်ဆိုးလွင်ဟာမနေ့ကနေ့လည်က၁၀တွင်မြင်းနေဆက်တွေရုံအနီးကွန်ရဆိုင်ရှင်းမှာစိုက်ကိ၄၀နဲ့ရောက်လာခဲ့တဲ့လူလေးယောက်ကတနက်နေ့ပြစ်တက်ခဲ့တယ်လို့စုရည်နဲ့လည်းထုတ်သက်ခဲ့တဲ့အတွက်သူ့ရဲ့နေဖုမှာကြီဖောက်ဝင်တရာတွေနဲ့အတူယင်အောင်လမောင်းတို့မှလည်းထိုးသွင့်တရာတွေရရှိကပွေချင်းမိတည်ဆုံခဲတာလို့လည်းရေးမတက်နဲ့ဆေးရုံမတန်းတွေအရာတည်ရပါတယ် ဆလပီတရွင်းရဲ့နိုင်ငံတကာသတင်းတွေကိုလေးတင်ပြပေးပါမယ်ရှင်မြန်မာတနင်္ဂနွေလုံးမှာ၈လအတွင်းမိလောင်ကျွမ်းမှုကြောင့်လူ၆၂ယောက်တင်ဆောင်ခဲ့ပြီးအခြားသူ133ယောက်ထိခိုက်တရယာရရှိခဲ့တယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကညစာရင်းမှုဥတ္တထုံးဥက်ကပြောကြားခဲ့တယ်လို့တရုတ်သတင်း华သတင်းမှာဒီကနေ့သတင်းမှာဖော်ပြထားပါတယ်။လွန်ခဲ့တဲ့၈လအတွင်းမြန်မာနိုင်ငံမှာမိလောင်ကျွမ်းမှုစုစုပေါင်း1069မှုဖြစ်ပွားခဲ့ပြီးဇန်နဝါရီလမှာ169ကျင်းဖေဖော်ဝါရီလမှာ193ကျင်း မတ်လမ e ja. e si ှာ180ကျင်း၊ April လမှာ25ကျင်း၊ May လမှာ130ကျင်း၊ June လမှာ68ကျင်း၊ July လမှာ20ကျင်း၊ August လမှာ58ကျင်းမင်းလကြန့်ခဲ့လို့သိရပါတယ်။မိလုံမှာကြောင်းငွေကျပ်16.3တမ17ဘီလီယံကျော်ပျက်စီးဆုံးရှုံးခဲ့ပြီးအင်ဒွေဆံ့ုံတွင် ਨੇ ဂိုထောင်တွင်အပါဝင်အဆောက်အုံစုစုပေါင်း2839လုံးခန်းပျက်စီးခဲ့လို့ဆိုပါတယ်။မိလောင်ကြံ့မှုကြောင်းမိဘေးသိန်းတူပေါင်း9605ဦးရှိခဲ့ပါတယ်။မိလောင်ရတဲ့အကြောင်းရင်းတွေကတော့ မီပေါ်မီပော့ဆာမီအလိုလျောက်မီရက်စင်မီမတမတူရှုမီဒေါ်မီမိုးချိုးပြစ်တာနဲ့အခြားအကြောင်းအရာတွေကြောင့်ဖြစ်ပွားခဲ့တာလို့သိရပါဗျ။တရုတ်နိုင်ငံကကွေယင်းဝင်းကြီးလီရှန်ပူလူမြင်ကွင်းကနေပျောက်ဝင်နေတာနပကန့်ကြားမြင်နေပြီးစုံစမ်းစစ်ဆေးမှုပြုလုပ်ခံနေတယ်လို့အမေရိကန်ဖိုင်နန်ရှယ်တိုက်သတင်းစာကရေးသားဖော်ပြလိုက်ပါတယ်။သူကိုယာထုမအနာပေကတရုတ်အစိုးရကခုလိုစစ်ဆေးနေတယ်လို့ယုံကြည်နေရတယ်လို့သတင်းကဖော်ပြပါဗျ။ ဂျပန်နိုင်ငံဆရာအမေရိကန်တမ်မကြီးအိမနူယဲဟာသူ့ရဲ့ဆိုရှယ်မီဒီယာစာမျက်နှာမှာတရုတ်ပကွေရေဝင်ကြီးလီရှန်ပူပျောက်ဆုံးနေတာ၃ဘက်ကပ်ရှိနေပြီးနေရင်အခြေချုံနဲ့ဖက်စစ်ခံထားရဖို့ရှိတယ်လို့ကြာသာပရီနေကရေတာခဲ့ပရီနောက်မှာအခုလိုသတင်းထွက်ပေါ်လာတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လကလည်းတရုတ်နိုင်ငံချာယင်ဝင်ကြီးချင်းကရဲတံကြားအောင်ပျောက်ဆုံးနေခဲ့ပြီးနောက်ရာထူးကနေဖယ်ရှားခံလိုက်ရပါတယ်ရှင်။တရုတ်နိုင်ငံမြောက်ပိုင်းဟဲပေပြည်နယ်မှာ ไดโนซอจောက်ဖြည့်ယုတ်ချင်းတို့အာတူဖို့တွေးရှိခဲ့ပြီးအဆိုပါจောက်ဖြည့်ယုတ်ချင်းတွေဟာပုံမှန်အခြေအနေနေပါရှိခဲ့ပါတယ်။အဲ့ဒီတူဖို့တွေးရှိမှုကြီးဟာသိပ္ပံပညာရှင်တွေကိုသမိုင်းမတိုင်းမင်းကไดโนซอတွေရဲ့ရှုဟိုက်ဆန်းကျင်မှုတွေကိုပုံမဖို့တော့နိုင်စေဖို့အ कुंजी ပေးနိုင်လဲမေလို့မျိုးလင်းရလို့သိရပါဗါတယ်။ဝင်စရာသတင်းထားနာကနေ့စဉ်တင်းတင်းတင်းဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နည်းတွေမှာလဲထူးခြားတဲ့တင်းတွေကိုဆက်ပြီးတင်းဆက်ပေးတော့မှာဖြစ်ပါတယ်။ မနောရင်ဇာကထုတ်လွှင့်တဲ့သတင်းတွေကို www.rinza.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။မင်းသားရုပ်တင်ကိုကြည့်ရှုပေးတဲ့အတွဲကျေးဇူးတင်ပါတယ်။အားလုံးကျင်းမာရှင်လင်းကြပါစေရှင်။